ပုံတစ်ပုံဆမ်းပြီးတော့ပြင်ပြမယ်ဆိုတော့ဒီပုံပေါ့နော်ဒီပုံမှာဆိုရင်ဒါဟိုအရင်ကပုံတွေပေါ့နော်ဒီပုံဟောင်းတွေကိုပြင်ဖို့အတွက်ဆိုရင်ဟိုကိုအိမ်မှာရှိတဲ့လူကြီးဒီမတွေရဲ့ပုံအဟောင်းတွေရှိရပေါ့နော်အဲ့ဒီပုံအဟောင်းတွေကိုလည်းပြန်ပြီးတော့ဟိုပြင်တာဖြူတာလုပ်လို့ရတယ်ပေါ့နော်စမ်းကြည့်မယ်ဆိုလည်းစမ်းကြည့်လို့ရတယ်ကိုယ်တိုင်ပြင်ကြည့်လို့ရတယ်ပေါ့နော်လေ့ကျင့်ကြည့်လို့လည်းရတယ်ပေါ့နော်အဲ့လိုဆိုတော့ဒီတစ်ပုံကိုစမ်းပြမယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီပုံဟောင်းတစ်ပုံကိုလေယာတစ်ခုရင်ခွဲမယ်သူ့ရဲ့လေယာခွဲတဲ့ shortcut က control G နဲ့လေယာတစ်ခုခွဲထားလိုက်ခွဲထားပြီဆိုရင်တော့နောက်တစ်ဆင့်အနေနဲ့နော် control order shift B နော် sorry control order shift B ဘာလုပ်တာလဲဆိုတော့ black and white ချတာပေါ့နော်ဒီတွေကနေလည်းချလို့ရတယ် mask တွေကနေပြီးတော့လေblack and white ဆိုတဲ့ဥစ္စာလေးကိုနှိပ်လို့ရတယ်ပေါ့နော် okay ဒါဟုတ်ပဲဒီ black and white ကဘာလဲဆိုတော့ဒီ black and white မှာအဖြူမဲထဲမှာ color ကို adjust လုပ်လို့ရတယ်အနီကိုအတိုးလျှော့လုပ်လို့ရတယ်အဝါအစိမ်း cyan blue magenta ပေါ့နော်အရောင်တွေအားလုံးကိုအတိုးအလျှော့လုပ်လို့ရတယ်ပေါ့နော် black and white ထဲမှာပါနေတဲ့အဝါရောင်ကိုပေါင်းထည့်တာနှုတ်တာအဲ့လိုလုပ်လို့ရတယ်ပေါ့နော်ဒါ black and white ပြောင်းလိုက်ပြီဆိုတော့ဒီတိုင်းကျွန်တော် original တိုင်းပြောင်းမယ်ဆိုရင်တော့ပုံဟောင်းကိုတစ်ပုံပြင်မယ်ဆိုရင်တော့မတည်တတ်ဘူးဖြစ်သွားလိမ့်မယ်နော် black and white ထည့်တယ် okay black and white ထည့်ပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင် layer ကိုဖြတ်ထုတ်လိုက်မယ်ဒီလူ layer ကိုအရင်ဆုံးဖြတ်ထုတ်ပန်တူးနဲ့ဒီနောက်ကညစ်ပေရဲ့အသားတွေမလို့ခြင်းပေါ့နော်အဲ့တော့ပန်တူးနဲ့လူ layer ကိုဖြတ်ထုတ်မယ်စပင်ကဒီညားလေးရှိရလေနော်ဒီဖတ်တွေကတော့ပြန်ပြီးတော့စားထိုးရမှာဖြည့်ရမှာပေါ့နော်လူ layer ကိုဖြတ်ထုတ်လိုက်မှာပြီးရင်ဒီအောက်ကနေဒီအပြင်သားကိုယူလိုက်လို့ရတယ်ပေါ့နော်ဒါနဲ့လာဆက်မယ်ဆက်ပြီးွားပြီဆိုရင်တော့ control enter ကိုနှိပ်မယ် control enter ကိုနှိပ်လိုက်တဲ့အတွက်ကိုဒီပန်တူးအရာတွေအားလုံးက selection အနေနဲ့ဝင်သွားပြီ okay အဲ့ဒါအောင်မှာဘာလုပ်မလဲဆိုတော့ layer တစ်ခုခွဲမယ် control G နော် layer တစ်ခုခွဲလိုက်မယ် layer တစ်ခုခွဲပြီဆိုရင်ဒီအောက်ကဥစ္စာတွေကိုမျက်လုံးခဏမိတ်ထားမယ် okay ဒါမျိုးဖြစ်သွားပြီနော်ဖြစ်သွားပြီဆိုတော့ layer အောက်ကနေ new layer လေးတစ်ခုခေါ်order space နဲ့ထည့်လိုက်နော် foreground color ဖြစ်တဲ့အတွက်ကို order bus space နဲ့တော့ဒီမှာနော်ဒီအပေါ်က color လေးပေါ့ foreground color ဖြစ်တဲ့အတွက် order bus space လေးနဲ့ကျွန်တော်ထည့်လိုက်ထည့်ပြီးွားပြီဆိုရင်တော့
ဒီလူလျာလေးကိုထောက်မယ်ပေါ်လေးကိုတင်လိုက်မယ်သူနဲ့အနီးစပ်ဆုံးလေးပေါ့နော်အနီးစပ်ဆုံးလေးဆိုရင်ကာလာလေးနည်းနည်းတူတာပေါ့ဆိုရင်တိတ်မတည်တသိရင်နည်းနည်းလေးပြန်ပြီးတော့ပြင်ပါနော်โอเคပြီးရင်ဒီမှာပေါ့နော်နှကန်းနေရလည်းအဲ့လိုပဲပေါ့နော်ဒီနားလေးကိုပတ်တူးလေးနဲ့လိုက်ယူမယ်ပြီးရင်ရှစ်လေးဖိပြီးတော့ဒီဘက်လေးကိုကလစ်လေးကိုဆွဲလိုက်မယ်โอเคအဲဆိုရင်တော့နည်းနည်းလေးပို့ပြီးတည်တက်လာပြီတစ်ဖြည်းနဲ့အဲ့လိုဂျင်းနဲ့ထပ်ယူပြီးတော့ထပ်ပြီးတော့ဆွဲမယ်โอเคပြီးတော့ဒီမှာဒါလေးတွေပေါ့နော်တစ်ခါရရင်ဖြစ်တတ်တာဘာလဲဆိုတော့မှဲ့တွေပါတော့ဖြတ်မိတတ်တယ်ပေါ့နော်အဲ့ဒါလေးတော့သတိထားဟုတ်ပါဒါလေးတွေကိုပတ်တူးလေးနဲ့အကုန်လုံးကိုလိုက်ဖြတ်မယ်နော်ဒီ selection ကိုဖြတ်ပြီးပြန်ဖြုတ်ခြင်း control D နဲ့ပြန်ဖြုတ်တယ်ပေါ့နော်ဒါဆိုလဲအဲ့လိုပဲမျိုးအပေါ်တင်လိုက်တယ် control D နော် selection ပြန်ဖြုတ်တယ်ဒါကျယ်သီးလားပါလားတော့မသိဘူးပေါ့နော်ဒီမှာလေဒါလေးကိုလိုက်ဖြောက်မှာပေါ့နော်ဒီမှာတော့နိုင်တော့ line ညှိရမှာပေါ့နော် adjust လုပ်အောင်အဲဆိုရင်များတော့အဲဆိုရင်တော့ဒီညားလေးကိုကလုံးတူးလေးနဲ့တွားကြည့်လိုက်မယ် S ဆိုရဲဥစ္စာလေးပေါ့နော်ကလုံးတူးလေးနဲ့ယူကြည့်လိုက်နားလေး order ဖိမယ်ပြီးဒီနားလေးကိုလိုက်ဖိ order နဲ့ဖိပြီးတော့ဒီနားလေးကိုလိုက်ဖိမယ်ဒါကတော့အတက်နိုင်ဆုံးတော့တည်တောင်လိုက်လို့ရတာပေါ့နော်ပြီးရင်ဒီမှာ order ဖိပြီးတော့ဒီမှာကျွန်တော်တို့လိုက်ပြီးတော့ပွားလိုက်မယ်ဖြည့်လိုက်တော့နော်ကလုံးနဲ့စားလိုက်တယ်ပေါ့နော်ကလုံးတူးနဲ့ order ဖိမယ်ပြီးရင်ဒီမှာဒါမျိုးလေးပေါ့ဒီအသားတွေကိုဒီဘက်ထဲကိုကျွန်တော်ထည့်လိုက်တဲ့သဘောမျိုးပဲတခါ order ဖိပြီးရနဲ့3-4ခေါက်လောက်တော့လုပ်လို့ရတယ်နော်ရသလောက်လုပ်ကြည့်ပေါ့မရတော့ရင်တော့အပေါ်ဆိုရင်အနည်းဆက်ဆုံးပေါ့နော်သူ့ဟာလေးလိုက်ယူဖြတ်အဲဆိုရင် line လေးတွေပေါ့နော်ပြန်ပအောင်လုပ်ရတော့နည်းနည်းလေးတော့လက်ဝင်တယ်ပေါ့နော်နည်းနည်းလေးဟိုစိတ်ရှိရှိနဲ့လုပ်ရတယ်ပေါ့နော်အဲဆိုရင်ဒီထောင်းသားလေးပေါ့အရင်လေးဟိုကဖြစ်လို့မရဘူးနော်အားလေးဆိုရင် G ပတ်တူလေးနဲ့သူ့ shortcut G နော် G ပတ်တူလေးနဲ့လိုက်ပြီးတော့ဖြတ်လို့ရလေးဖြတ်မယ်အလုံးတူနဲ့စားမှဖြစ်မဲ့ဟာမျိုးလေးလိုက်ပြီးတော့စားတယ်ပေါ့နော်โอเคဒီနေထားရောက်သွားပြီဆိုရင်ဒီနားလေးပေါ့အပြင်မထွက်အောင်လို့ဒီရဲ့ layer ကို lock ခတ်ထားမယ်ဒီလိုမျိုး
သုံးတဲ့အချိန်မှာဒီဟာတွေကအပြင်ထွက်မသွားအောင်ပေါ့နော်ပြင်ထွက်မသွားအောင်ဘယ်လိုပြောလဲဆိုရင်ဒီမှာ order နဲ့ဖိပြီးလို့ရှိရင်ဒီမှာဒါမျိုးတွေလုံးဒီလိုအပြင်ထွက်သွားတယ်ဒီလိုမျိုးအပြင်ထွက်မသွားအောင်ဒီ layer lock အရှင်လေးကိုခတ်ထားတယ်ပေါ့နော်ဒီ lock လေးကအပြင်မထွက်စေဘူးပေါ့နော်အဲ့ဒါမှဒီမှာလိုက်ပြီးတော့ကလုံးလေးနဲ့လိုက်ပြီးတော့စားလိုက်မယ်ဒါအဖြူလေးတွေအပြင်မှာထွက်နေလို့အဲ့ဒီလိုက်ပြီးတော့ထည့်လိုက်ရောနော်ဖြည့်လိုက်တာပေါ့โอเคအဲ့တော့ကျွန်တော်ခဏအရင်ဆုံးကြည့်လိုက်မယ်ဆိုတော့โอเคဒါအခုဥစ္စာ selection မှတ်ပြီးတော့ control G နဲ့ group ခဏဖွဲ့လိုက်โอเคအရင်ဟာလေးနဲ့ကျွန်တော်ရှင်းကြည့်လိုက်မယ်နော်ဒါအရင်ဟာပေါ့ဒါဆိုရင်တော့ဒီမှာပြင်ပြီးသွားတဲ့ပုံလေးတစ်ပုံကိုကျွန်တော်ရသွားပြီโอเคကျွန်တော်နောက်တစ်ဆင့်အနေနဲ့ဆက်ကြည့်လိုက်နောက်တစ်ဆင့်အနေနဲ့ဆက်ကြည့်လိုက်မယ်ဆိုတော့ရပြီဒါရပြီဆိုရင်နောက်တစ်ဆင့်ကဘာလုပ်မလဲဆိုတော့ smooth tool လေးကိုကျွန်တော်တို့တွန့်ဝင်အဖွင့်ပိတ်လေးနဲ့အကြီးသေးလုပ်ပါတော့လုပ်ပြီးလို့ရှိရင်တော့ F5 ဆိုတဲ့ brush ပေါ့နော်โอเคအဲ့ဒီမှာ brush တွေဝင်မယ် smooth tool လေးယူသွားပြီဆိုရင် brush shape ပေါ့နော်ဒီကနေ spacing လေးကိုကျွန်တော်တို့အမှန်ချက်လေးဖြုတ်ထားလိုက်အမှန်ချင်းဖြုတ်ထားပြီးရင် string ကို10လောက်ပဲထားမယ်ပေါ့နော်10လောက်ထားမယ်အများကြီးထားမယ်ဆိုရင်အရင်ဗလားသွားမျိုးဖြစ်သွားဒါမျိုးကြီးဖြစ်သွားမှာအဲ့တော့ကျွန်တော်တို့ကဗလားလိုက်လို့မှဖြစ်တဲ့အတွက်10လောက်ဆိုရင်တော့ကျွန်တော်တို့ဒီလောက်ဆိုရင်ဒီပုံလေးကအဆင်ပြေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့10လောက်ပဲထားမယ်ပြီးရင်တော့ဒီမှာ smooth လိုက်လုပ်မယ်smooth လုပ်တဲ့နေရာမှာနှစ်ဖူးဆိုလဲဒါမျိုးလေးတွေပေါ့နှစ်ဖူးနေရာလေးတွေကိုဖြည်းဖြည်းချင်းအပေါ်ဆွဲချပြီးတော့ပုတ်တာမျိုးလေးတွေဒီတောင်းကနှစ်ဖူးဒီကဒါမျိုးဝိုက်သွားတယ်ဆိုတော့ဒါမျိုးလေးဝိုက်ပြီးတော့လိုက်ပုတ်ပေးရတယ်ဒီလိုမျိုးရှောက်ပုတ်လို့မရဘူးနော်နော်ဒါ smooth tool လေးနဲ့ကျွန်တော်လိုက်ပုတ်နှာခေါင်းဆိုလဲနှာရန်လေးကိုစင်းနေအောင်အဲ့လိုမျိုးလိုက်ပုတ်ပေးရနော်နှလုံးဆိုလဲဒါမျိုးလေးနှလုံးအိမ်လေးကိုဒါမျိုးလေးလိုက်ပြီးတော့ပုတ်ပေးနည်းနည်းလေးတော့ဟောဖြစ်တယ်ပေါ့နော်သေးစိတ်တယ်နည်းနည်းလေးတော့လက်ဝင်တယ်တေချာလိုက်ပြီးတော့လုံမရပါဘူးနော်ကိုယ့်ရဲ့ပုံပေါ်လဲမူတည်တာပေါ့နောက် smooth tool လေးနဲ့ကျွန်တော်တို့ဒီမှာလိုက်ပုတ်တေချာလေးနှာခမ်းလေးဆိုလဲဒီမှာနှာခမ်းလေးအလိုက်ပေါ့နော်တေချာလေးလိုက်ပြီးတော့ပုတ်ပေးရတော့နော်တပင်တွေကတော့တိတ်ပြီးတော့မလိုဘူးပေါ့နော်
Okay အားလေးလေလိုရင်လိုရတယ်လို့နည်းအင်္ဂလိပ်ရာစာလိုရင်လိုရတယ်လို့အဲ့လိုမျိုးလိုက်ပြီးတော့နည်းလေးပို့ပေးလိုက်တော့နည်းလေးပြောင်းလျှောသွားတာပေါ့နော်အဲဆိုရင်ဒီဘက်တူလေးနဲ့နည်းလေးဒီ line လေးကိုဖြောက်ပါအဲ့လေး smooth ဖြစ်သွားအောင်ကျွန်တော်တို့အားလေးကိုလုပ်လိုက်မယ် Okay ပြီးတော့ရှင်ကျွန်တော်ကဘာလုပ်မလဲဆိုရင်ဒီ color တွေကိုစိုးကျင်တယ်ဗောနော်စိုးကျင်တဲ့အတွက်ဒီနှက်ရောင်လေးကိုစိုးကျင်တယ်ပို့ပြီးတော့ထင်းကျင်တဲ့အတွက် selected color ကိုသုံးတယ် selected color ဆိုတာကျွန်တော်တို့က color တစ်ခုကိုရွေးချယ်ပြီးတော့အဲ့ color ရဲ့အတုံးရဲ့အတိုးရှုပ်ကိုကစားတာဗောနော်အတိုးရှုပ်ကစားတယ်ဆိုတော့ဥမာဒီလူပုံတစ်ပုံမှာဆိုရင် तू က black ကိုကျွန်တော်တို့က selected လုပ်မယ်ဆိုရင် तू က black ကိုပဲ count လုပ်သွားတာဒီပုံမှာဆိုရင် black ကရန်ဖြစ်တဲ့နေရာဘယ်နေရာရှိနေလဲဆိုတဲ့အားမျိုး तू ကရွေးချယ်ပြီးတော့ count လုပ်သွားတယ်အဲ့တော့ကျွန်တော် black ကလေးနည်းနည်းထည့်လိုက်မယ်နော် Okay လောက်ဆိုရနော်Okay ကျွန်တော်ဆက်ကြည့်လိုက်ရအောင်ဒါမျိုးလေးဖြစ်သွားပြီနော်ဒါဆိုရင်တော့ပုံဟောင်းတစ်ပုံလုံးဝပြင်လာပြီးသွားပြီနော်